ပြလိုက်မယ်ဒါအယမ်းဖြစ်လို့ဒါတော့ကာကွေပိရနိုင်တော့ဆိုတာဖြေမိပါတွေကိုတိဖို့ပြောတာဗျဆောင်းနေစီတိတ်မလာဖို့ကနော်ဥမာဒီကလေးကိုကြည်ရင်တနေ့လုံးဒါပဲလုံနေတယ်။အော်မလှုပ်လို့လဲဆိုတော့ဇောတက်လို့ညောင်းလို့လှုပ်တယ်လို့ပြောတယ်နော်ဆိုတော့တနေ့လုံးဒါပဲလုံနေတယ်။အုပ်စုနော်တော့အုပ်စုတကယ်တော့ဒီမှာအ탄မပါလို့ तू အ탄မှာထွက်တယ်။အဲ့ဒီချိန်မှာ꿸꿸နဲ့ထွက်တယ် တောင်းတယ်လို့လို့တွန့်တယ်လို့လို့တုံတယ်လို့လို့ဖြစ်တယ်အဲ့မှာအတန်လည်းထွက်တယ်뀌뀌뀌နဲ့ပါးစပ်ကလည်းထွက်တယ်လက်ကလည်းလှုပ်တယ်ဒီကိုယ်လုံးလည်းတောင့်တောင့်သွားတယ်ပေါ့เนาะတက်တယ်ကျွန်တော်သိရတက်တယ်ဆိုပြီးတော့လာတယ်နာဒီခလေးကြာတော့အရိုးဆီအောင်စီရောက်တယ်အရိုးဆီအောင်ကကြောက်ပတ်တီတောင်ခြင်ပြေးလိုက်သေးတယ်နာဒါဒီလိုလှုပ်ပြီးလာတယ်မလှုပ်အောင်ခြင်ပြေးလိုက်တော့မလှဘယ်ကြောက်ပတ်တီတောင်ပြန်ပြေးထွက်သွားတယ်နာဆိုတော့သူဟာသူကတော့နည်းဆရာကြီးကြာတယ်လှုပ်တဲ့နေရများသွားတယ် နော်သူကဒီလိုလှုပ်တယ်ဒါကျွန်တော်ဒီမှာဗီဒီယိုမပါလို့နောက်ခလေးမလေးတူအောင်ရှိတယ်နှစ်ရိုးပြိုင်လှုပ်တယ်နော်ရိုးပြိုင်အတန်၄ဦးမြည်နေတာပေါ့နော်ဆိုတော့ဒါတွေကဘာတွေလဲဆိုရင်ကျွန်တော်အင်္ဂလိပ်လို့တစ်ခ်လို့ခေါ်တယ်နော်အင်္ဂလိပ်လို့တစ်ခ်လို့ခေါ်တယ်အကျော်ဆွဲအတန်ထွဲတဲ့အကျင့်လို့လည်းခေါ်တယ်နော်မျက်စိပုတ်ခတ်ပုတ်ခတ်နှခမ်းရွက်ပကုန်းတွန့်ဒါမျိုးတွေအဲ့တော့ခလေးတွေအဖြစ်များတယ်နော်အဖြစ်များဆုံးခြင်နှစ်ခြင်ရှိတယ်အခုခြင်နဲ့စံပွဲနားနေတဲ့အခြင်အခုခြင်ဆိုတာကျောင်းစတက်ခါစအခြင် ရန်ကုန်မှာဆိုရင်တော့ဒဂုံတစ် bishop home ttc အဲ့ဒီခြောက်နေရာပုံဖြစ်တယ်နော်ဆိုတော့အာကလေးတွေမှာအဖြစ်များတယ်ဘာမှမလဲစစ်ဆရာမလို့ခုစရာလဲမလို့သူဘာသူပြန်ပျောက်တဲ့အခြေအနေပါနော်အကျောဆွဲတာအကျောတက်တာအကျောတောင်တာအကျောဒေတာအဲ့ဒါတွေအခုမှမဟုတ်ဘူးကိုခဏနိုင်ပုံမှန်မဟုတ်တဲ့ဟာလေးတွေသူခဏလှုပ်နေတာပဲအဲ့တော့သူတို့ဘာလို့လှုပ်လဲမေးရင်တမာတော့မပအောင်ပေါ့နော်သူတို့ကတကယ်တော့စလာတာပါလဲဆိုတော့သူတို့မှာတန်ရှင်းများတယ်ဟိုတိတ်စိုးရိမ်စိတ်တွေများတယ်ပင်ပန်းတယ်အဲ့တော့ ตัวมันขันซ้าหมู่ตะโชผิดละได้だเมไอ้ขันซ้าหมู่อ่ะตะเก๋ไม่ใช่อือแมสิญา้งไหนญา้งไหนซูผิดละได้เซจ้อตะเตะตะเตะซูผิดละไอ้อะอะหรอตัวอ่ะต่งเปลี่ยนเลยต่งเปลี่ยนเลยหลุเตจารอไอ้มาไอ้โหลนี่ผิดละได้ตะเก๋ไอ้ขันซ้าหมู่อ่ะตะเก๋ไม่ใช่อือเนาะสร้อโกคะนาใสใบตะคู่ๆอ่ะยุติยะหลุเตอุมาแมสิปุ๊กแขปุ๊กแขหลุเตณะคันย้วยๆดวาได้ปะกงต่งๆดวาได้ตาริใช่เซต่ายผิดละสร้อแล้วไม่ผิดอูมากนกวิดีโอย้ายถ่าได้คลีดิตรุโหคุณๆอ่ะไอ้โหลปิดနေတဲ့အချိန်မှာ ตายัดลงတော့မရဘူး तू လုတ်နေမှာပဲဒါမဲ့သူ့ကိုမိကွန်းနေမိချစ်လိုက်ဥပမာတန်းနာမဘယ်သူလဲအဖေနာမဘယ်သူလဲအမေနာမဘယ်သူလဲအကိုရှိလားအကိုကနာမဘယ်လိုခေါ်လဲဘယ်နဲ့တန်းလဲตาဘယ်เจ้าတက်လဲเจ้าနှဲမှာအတန်းသားတငယ်ချင်းဘယ်နေအဲ့လိုဇက်တိုက်မိချစ်ဒီကောင်အဲ့တာကြီးစဉ်းစားပြီးဖြေနေတဲ့အချိန်မှာ तू ဟို阿里မလုတ်တော့ရွတ်ပြလိုက်နော်ပြီးရကျွန်တော်ဖြေမိတဲ့မိကွန်းယက်ရင် तू ပြန်လုတ်တယ်အဲ့လိုဖြစ်မယ်ဒါကြီးမိကွန်းကို၃၀၀လောက်ထပ်မင်းဒီကောင်ကျွမ်းသွားပြီမိကွန်းလည်းဖြေတယ်လုတ်ထားလဲလုတ်နေတယ်နော်ဆိုတော့ဆိုတော့ဒီဘက်ဇက်တိုက်ဇက်တိုက်မလုတ်နော်ဆိုတော့အ ကျွန်တော်တို့တွေ့ဘူးတာရပြောရင်ကျွန်တော်တို့ဆီမှာဘွဲလွန်ចောင်းသားတရားအဲ့ဒါကိုသူတည်တနာလောက်ဖူးတယ်နော်ဟိုကတော့ပါရေသူမလောက်တဲ့နေရာစပယ်နဲ့ဂျိုးဂျိုးပဲကြတယ်ကြတဲ့နေရာအကုန်လောက်တယ်နော်ဘိုက်လောက်တဲ့ခလေးရှိတယ်တင်မလောက်တဲ့ခလေးရှိတယ်နော်ကျွန်တော်ဒီတက်မှာမပါလို့ခြေမျက်စီလောက်တဲ့ခလေးရှိတယ်အကုန်လောက်တယ်နော်သူတော့လောက်လို့ရတဲ့မှန်တယ်မြတ်အကုန်လောက်တယ်နောက်ထုတ်လို့ရတဲ့အတန်မှန်တယ်မြတ်အုံထုတ်တယ်အဲ့လိုလောက်တယ်ဟောဟောဟုတ်ကွိကွိကွိအဲ့လိုမျိုးတွေသူသူအတက်အတန်ဆုံးလောက်တယ်ပေါ့နော်ဆိုတော့အတန်နေထုတ်တယ်အဲ့တော့ဒါ၄ကိုကျွန်တော်တို့ကတစ်လို့ခေါ်တယ်နော် CFUM, caring for well-being.